ကိုရက်ကမင်္ဂလာပါမင်္ဂလာပါခင်ဗျာโอเคကျွန်တော်တို့ဒီ current diary ပကြီးအယောင်ပြပွဲဈေးကိုလာတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်အေးကျွန်တော်လည်းတပည့်ကိုကျေးဇူးတင်ပါတယ်เนาะကျွန်တော်ကိုအဲ့လိုမျိုးဖိတ်ကြားတဲ့အတွက်အခုလိုမျိုးလာတဲ့ကြည့်ဖေးရတဲ့အတွက်ဒီနေ့ကျွန်တော်ရောက်လာတော့လေကျွန်တော်ဝင်ကြည့်တယ်ဝင်ကြည့်တော့ဒီပကြီးကားတွေကတော့ဆိုတော့ကျွန်တော်ကအောင်းမှာမွေးလာတဲ့လူဆိုတော့ဒီပကြီးကားတွေရဲ့တဘာဝကိုကတဘာဝရှုခြင်းတွေရှိမယ်နောက်ပြီးတော့တော်ရော်တွေတောင်တန်းတွေပင်လေတွေအဲမြေတွေဆန်းကြောင်းတွေတွေ့တဲ့အခါကျတော့ကျွန်တော်ဘယ်လိုခံစားမိလဲဆိုတော့အခုကျွန်တော်အမေရိကန်မှာရှိနေတယ်ဆိုတော့ရော်ကိုရောက်သွားတယ်လို့လည်းဘာလို့ဆိုတော့ကျွန်တော်တို့ငယ်တုန်းကမွေးလာတာလေအဲ့ဒီတော်ရော်မှာတစ်ပင်ကြားမှာနောက်ပြီးတော့ကြီးလာပါလေအဲ့မှာဆိုတော့လေအခုဒီလိုမျိုးပကြီးကားတွေ့တဲ့အခါကျတော့တကယ်ပဲယောဘလည်းလွမ်းတလူလူနောက်ပြီးတော့ငယ်ဘဝကိုပဲဆွေးတလူလူအဲ့လိုမျိုးခံစားမိတယ်ခင်ဗျာ Okay okay ဆိုတော့အခုအဲ့ဒီ4 way မှာကိုစောင်းကနေတည်းကမလုပ်ပဲနဲ့ဒီပီလူမျိုးမှာလာလုပ်တယ်ဆိုတော့အခုတဏှာကြီးကြော်တော့ကာမောင်းလာရတယ်ဆိုတော့လေဘလုံးများစဖြစ်လာတာလဲဘာကြောင့်ဒီမှာလာလုပ်တာလဲဆိုတော့လေနည်းနည်းပြောပြပေးပါလားဟုတ်ကဲ့ဒီ season ဖြစ်လာတဲ့အစကအဲ့ local spot မြို့မှာပကြီးပြိုင်ပွဲမှုရှိပါတယ်အဲ့ဒီပြိုင်ပွဲမှာကျွန်တော်ပထမဆုံးရတယ်เนาะရတဲ့အခါကျွန်တော်ဒီ gallery ကပိုင်ရှင်ကလည်းပဲသူကိုနိုင်ကပကြီးဆရာမဖြစ်တယ်ဆိုတော့အဲ့ဒီပြိုင်ပွဲမှာလည်းပဲသူလည်းပေါ့ခဲ့တယ်တော့သူကတော့တတိယဆုံးရတယ်အဲ့နဲ့အဲ့ဒီပြိုင်ပွဲမှာပထမဆုံးရတဲ့သူကဘထူလဲလို့သူလဲကျွန်တော်တွေးချင်းနေပြီးတော့သူစောင့်နေခဲ့တယ်အဲ့ဒီနောက်ဆုံးမိတ်ပဲစုပီလေးနေပါဘောเนาะအဲ့ကျွန်တော်တို့စုံဖြစ်ကြပြီးတော့ကျွန်တော်သူဒီဖရူမျိုးမှာသူကလပ်တွေရှိတဲ့အကြောင်းသူကျွန်တော်ပြောပြတယ်အဲသူလာလေကိုပြောတယ်ဘောเนาะပြီးတော့ဒီဟာအဆီစဉ်ရှိတဲ့အကြောင်းလေးသူပြောပြတဲ့ခါကျတော့ကျွန်တော်ရောက်လာတယ်ရောက်လာပြီးတော့စိုက်ကန်းရှိတယ်လို့သူကျွန်တော်ပြောတယ်ပြီးတော့ဒီအဆီစဉ်ကသူကဟိုသူက non profit season ဖြစ်တဲ့အတွက်ကြောင့်မလို့ပကြီးဆရာတွေကသူတို့ရဲ့ပကြီးပြခန်းနေရာကိုဈေးတက်တိုင်းနဲ့ရောက်ဖို့အတွက်ခွင့်လန်းရှိတယ်ဗောနော်ဒါနဲ့မြို့ကြီးမှာဆိုလဲကျွန်တော်လည်းမတိုးနိုင်ပါဘူးဈေးအရင်ကြီးခဲ့ဆိုတော့ဒီမှာကစိုက်ကန်းတက်တာနဲ့ဈေးရတဲ့ခါကျတော့ကျွန်တော်လည်းယူဖြစ်သွားတယ်ဗောနော်အဲလာရတဲ့ဒီတနာယူကျော်ကကျွန်တော်အတွက်တော့ဘာမှမဟုတ်လို့ဖြစ်သွားတယ်ကျွန်တော်ရှိစစ်ချင်ခဲ့တယ်ဒီပကြီးပြခံကကျွန်တော်တို့ပကြီးဆရာတက်ကိုအရင်ရေးကြည့်ပါတယ်။ဘာလို့ဆိုတော့ကိုတိုင်အိမ်မှာရေးနေနေတဲ့လက်ကတမျိုးပေါ့။တစ်ခါတလေမှပြပွဲကိုထွက်လို့တာကအဲလိုအစီအစဉ်နဲ့ဆောင်လို့ရှိရင်အမြဲတမ်းပြခံရှိသွားခြင်းအဖြစ်ပြီးတော့ကိုရဲ့အမှုပညာနဲ့အမြဲတမ်းပြသဖို့ရှိပေါ်နေမယ်ပေါ့နော်။နောက်တစ်ခုကတခြားကြီးဆရာနဲ့ပူးပေါင်းလုပ်တဲ့အခါကျတော့တခြားကြီးဆရာတွေရဲ့သူတို့ကခွင့်နဲ့လဲကျွန်တော်ရောက်လို့မျိုးသူတို့လက်တခါလေးရသွားတယ်ဆိုတော့အဲ့လိုရခြင်းကိုတူတူယူကြတာပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးပါပဲဒါကလည်း congratulations နဲ့ဘာသာလေးကစပါမှလည်းပရမဆူရတယ်ပရမဆူရရင်းနဲ့ဒီအဆက်အသွယ်ပို့ရသွားတာပေါ့အခုလည်းဒီနေရာရလာရဲ့ဆိုကြတဲ့ကိုကဒါတော့ဒီ opportunity တစ်ခုပါပဲဒါကလည်းအခွင့်အရေးတစ်ခုပါပဲကိုယ့်ရဲ့အရှိတလမ်းအတွက်လည်းတကယ်လည်း congratulation ပါမယ်နော် okay thank you ဆိုတော့အခုဒီလူမျိုးပကြီးပြခန်းလုပ်ပြီးတော့ပကြီးကားတွေချိန်ပြီးတော့ပြတဲ့အစီအစဉ်ရဲ့ UI ချက်ပြင်းများပြောပြပေးလို့ရမှာလားဥပမာရောင်းဘူလားတံပေါင်းရင်လည်းတသက်လူတွေကြည့်ဘူလားပါလဲဆိုတဲ့ UI ချက်နည်းနည်းတော့ပြောပြပေးလို့လားဟုတ်ကဲ့ကိုအဓိကကတော့ကျွန်တော်တို့မြန်မာနိုင်ငံမှာရှိကြတဲ့တိုင်းရင်းသားဘုန်းဆိုသူရဲ့ရိုးရာရည်ကျင်းမှုဒလေသမိုင်းนี่ကိုနိုင်ငံတကာမှာပြသနိုင်ဖို့အတွက်ရည်စူးတယ်ပေါ့အဲ့ဒီပြသချင်းအဖြစ်နောက်ဆက်တွဲအကျိုးမြတ်ကတော့ဒီပကြီးကားတွေကိုလည်းပဲဝယ်ယူအပေးချင်တဲ့သူတွေအတွက်တော့ဈေးကွက်တစ်ခုဖြစ်သွားတာပေါ့နော်သူတို့အားလုံးစုံမိရနေရာတစ်ခုဖြစ်တာပေါ့ဆိုတော့ဒီပွဲကကျွန်တော် current diary ပကြီးပြပွဲလို့ခေါ်ပါတယ်နာမည်ပေါ့ဒီပြပွဲ special ပြပွဲနာမည်ဟာဆိုတော့ပရမဦးဆုံးဒီရန်ကုန်မှာကရင်ပကြီးဆရာအောက်စုရှိပါတယ်သူတို့တွေက
အနှစ်တစ်ခါအမြဲတမ်းလုပ်သွားတယ် current diary ပကြီးပြပွဲဆိုပြီးတော့သူတို့တွေလုပ်ခဲ့တာ6ချိန်ရှိသွားပါပြီဆိုတော့နောက်ဆုံးတော့ပြီးခဲ့တဲ့2နှစ်ကပေါ့အချက်ဆက်ရပြီတော့ကျွန်တော်တို့စကားပြောဖြစ်ကြတယ်10ချိန်မြောက်ပေါ့အမေရိကန်မှာလုပ်ချင်တယ်ဟာကျွန်တော်လည်းကောင်းတာပေါ့လုပ်ရအောင်ဆိုတော့ကျွန်တော်တို့စိတ်ထုကိုယ်ထုတယောက်တယောက်ယုံကြည်စိတ်ချတဲ့သူတွေကိုအားလုံးကျွန်တော်တို့ call လောက်တာကျွန်တော်တို့ဆုလိုက်ဆုပြီးတော့သူတို့ရဲ့ပကြီးကားလေးကိုဒီအမေရိကန်ပို့လာတယ်အာဆိုတော့အခုတော့အောင်မြင်စွာနဲ့ဒီ current diary ပကြီးပြောင်းဝယ်ကြီးဖြစ်ပြောက်သွားတာပေါ့နော်ဟုတ်တယ်ကျေးဇူးပါမယ်ဆိုတော့ဒီနောက်လာမယ့်အစီအစဉ်တွေပေါ့လေအခုဆိုရင်ကျွန်တော်တို့ current diary ပေါ့ဒီအခန်းထဲမှာဆိုရင်တော့ဆိုတော့တကယ်လို့တခြားပိုင်းသားတွေရဲ့ပကြီးကားတွေတို့ချိန်ပြီးတော့ဒီအစီအစဉ်ထဲမှာထည့်ပေးဖို့အစီအစဉ်ဘယ်လိုမျိုးစဉ်းစားထားတာရှိလဲဥပမာစဉ်းစားထားတာရှိလို့ရှိရင်အကြောတဲ့ဥမာရှာလဲပါမယ်တော့ပမာလဲပါမယ်ကချင်ချင်းမုံရခိုင်ရတော့ဘုံဘယ်လိုမျိုးအစီအစဉ်ရှိလဲအာဟုတ်ကဲ့ကျွန်တော်တို့စပြရအဲ့လိုမျိုးစီစဉ်နေစခဲ့တယ်အမ် current diary လို့နာမည်ပေးခဲ့တယ်ဆိုပေမဲ့ဒီပြပွဲထဲမှာတိုင်းသားအလုံးပေါင်းစုံပါတယ်ဆိုတော့အာဒီဟာကကျွန်တော်တို့ရဲ့ goal ပဲဒီဟာကျွန်တော်တို့သွားတယ်အာပြီးတော့လဲကျွန်တော်ကဒီအမေရိကန်မှာအကြီးပြပွဲဒီအမြဲတမ်းရှိသွားဖို့ပြကန်အမြဲတမ်းပြကန်ရှိသွားဖို့အတွက်ကျွန်တော်စူးစမ်းရချင်းရဲ့အထူးအရွယ်ချက်ပါပဲအခုဆိုလဲအာဒီစီဇန်ပြီးသွားတဲ့ခါကျလို့ရှင်လဲတစ်မျိုးပြီးတစ်မျိုး state တစ်ခုပြီးတစ်ခုဇက်တိုက်ကျွန်တော်တို့လုပ်သွားဖို့အတွက်စီဇန်ထပ်ပါတယ်ဟုတ်ကဲ့ဒီလိုမျိုးအမေရိကန်လိုနိုင်ငံမှာနေရာတနေရာရဖို့ဆိုတာတော်ရုံအမေရိကန်လိုမှမလိုဘူးဆိုတာကျွန်တော်နားလဲအခုလည်းကိုစော့ကနေဒီကထိုးပေါက်ပြီးတော့ကြိုးစားပြီးတော့နီလန်းချာပြီးတော့ကြိုးစားတာကအခုဆိုရင်ဒီခြေလမ်းအတိတ်တွေနောက်ပြီးတော့အောင်မြင်မှုတွေအနေနဲ့စရရပြီပေါ့ဆိုတော့ဒီလိုရမယ်ဆိုတော့ကျွန်တော်တို့မြင်လို့ရှိရင်တော့တန်းလွယ်လေးလို့ထင်ပါတယ်တကယ်တကယ်တမ်းကျတော့မလွယ်ဘူးဆိုတော့ကျွန်တော်တို့သိပါတယ်အဲ့တော့အခက်အခဲတွေနည်းနည်းတော့ပြောပြပေးပါဘယ်လိုမျိုးအခက်အခဲကြုံရလဲအခုလိုမျိုးတက်လာနိုင်ဖို့အတွက်ဟုတ်ကဲ့ကျွန်တော်အမေရိကန်ကိုစားရောက်ကတည်းကရွတ်ချက်ချင်းပါပဲအဲ့လိုဟိုအခမ်းအနားတွေထဲမှာပကြီးပြောင်းဝယ်လုပ်ဖို့အတွက်ဖိတ်ခံရတယ်နော်ဆိုတော့ကျွန်တော်ပတ်သက်ပြရခဲ့တယ်အဲ့လိုမျိုးဟိုဒါသူကနှစ်တိုင်းနှစ်တိုင်းမှာသူက refugee day ဆိုပြီးတော့ celebration လုပ်တဲ့အနှစ်ခံလို့ရတယ်ရှိတယ်အဲ့ဒီမှာလဲစတိုက်လုပ်ခဲ့တာပေါ့နော်အခုဆိုရင်တော့စနစ်ကျုပ်ခဲ့ပြီပေါ့ဆိုတော့စေချိန်ထပ်မနေပြီးတော့ဟိုသက်သက်ဒီ current Artisan နေအလုပ်ခံလာမျိုးပါလို့လုပ်ခဲ့တယ်ပေါ့နော်ဆိုတော့ဒီလိုပြပွဲမျိုးကြီးကြီးဖြစ်သွားဖို့အတွက်မှရင်ဆိုင်စရာတွေအများကြီး challenge တွေအများကြီးရှိခဲ့ပါတယ်အထူးသဖြင့်ကတော့အဲ့တောင်းယူမှုပေါ့ပြီးတော့ဒီပကြီးကားတွေကိုထိန်းသိမ်းတဲ့ခါမှာရန်တောင်းကြီးတာကြီးပါတယ်ပြီးတော့ဒီလိုဒီကြီးရောက်လာဖို့အတွက်ဆိုတာလည်းပဲဒီကောမေဒီဒီ process ပေါ့နော်အဲ့ဒီ process ကိုအချိန်နဲ့အကြောင်းကြီးယူခဲ့ရတယ်ပေါ့ပြီးတော့ဟိုကပကြီးကားပို့လာတဲ့အခါကျတော့ဟိုဒီ comfort ကိုလိတ်ပြီးတော့ပို့လာတယ်စာရွက်ကိုလိတ်ပြီးတော့ပို့လာတယ်နော်ဒီရောက်တဲ့ခါကျတော့ဒီအကောင်အ twin frame လို့ခေါ်တာပေါ့ဒီအသက်သားဒီကိုအဲ့ဒါကျွန်တော်အရင်ကတည်းကမှကျွန်တော်မလုပ်ဘူးအတွင်းဖိတ်ဘယ်လိုလုပ်ရလဲဆိုတာဒါကျွန်တော်ဒီဖူးထဲမှာလေ့လာတယ်ပြီးတော့တခြားအတွေ့အကြုံရှိတဲ့ဂျီဆီယာလေးစီမှာတခြားဟိုပညာရှိတွေစီမှာကျွန်တော်လေ့လာတယ်အဲ့အတွင်းဖိတ်ဘယ်လိုလုပ်ကျွန်တော်စက်ရီဝဲသက်သားတွေဝဲကိုယ်ကိုဖြတ်ပြီးတပုံချင်းမှာတော့ကျွန်တော်အဲ့လိုမျိုးချက်ပြီးတော့ကျွန်တော်လုပ်ခဲ့တယ်အခုဆိုရင်တော့အလုံးစူတာဂျီကာပေါင်း100ကျော်သွားပြီเนาะအခုနောက်ထပ်လည်းပဲဆိုလိုရှိုးအတွက်ကိုကျွန်တော်စပွန်ဆာလုပ်ထားတဲ့ဂျီဆီယာတယောက်သူနာမည်ကတော့မော်ဖူတနူလို့ခေါ်တယ်သူရကိုပိုင်ကဒီ level ကိုစမ်းသစ်တယ်နောက်တစ်ပွဲအတွက်လည်းပရိသတ်တွေအတွက်တကောကိုရင်ခုန်စရာကောင်းတယ်ပေါ့နော်ကျွန်တော်တို့ကိုယ်တိုင်လှုပ်ရှားတဲ့သူတွေလည်းပဲရင်ခုန်ပါတယ်သူကိုနိုင်လည်းပဲသူကိုနိုင်ကလည်းကိုခုန်တယ်ဗမာပြည်ထဲမှာဆိုလိုရှိုးလုပ်ဘူးလေဒီနိုင်ငံသားမှာဒီအမေရိကန်လိုနိုင်ငံမျိုးမှာဆိုလိုရှိုးလာလုပ်ဖို့အတွက်တော့သူတော်တော်ကြီးကိုတော့ပြလာမလဲဆိုတာကြီးကဒေါက်တာပီစီယာတိုင်းမှာသူတွေးကြတဲ့အတွေးခံစားမှုအမြင်ရှိတာပေါ့။ရပ်ဆိုဖြစ်လာမယ်ဆိုတဲ့အခြေအနေကြီးရောက်လာတဲ့အခါကျတော့သူဆိုရင်ဘုန်းတော်တို့ဟိုမျက်ရည်စုရတယ်နော်။ဟင်စုရတယ်ဆိုတော့ကျွန်တော်ပ
ဟိုပြန်လွတ်သွားတယ်ပေါ့နောက်တစ်ခုခက်ခဲကြတော့ဒီလိုပွဲမျိုးလွတ်သွားတဲ့အခါမှာသူကသူစီစဉ်ရတယ်အသေးစိတ်အများကြီးပဲကျွန်တော်က full time လုပ်ရှိပါတယ်အဲတော့ကိုယ့်ရဲ့ချက်တင်မှုတစ်ခုပေါ့ပြီးတော့အရင်အောင်ဆိုရင်ကျွန်တော်တရက်မှာစနိုင်လောက်ရတယ်တစ်ပတ်လောက်လောက်ရတယ်ဆိုတော့လူကအချိန်နဲ့တနေ့ပေါ်တော့ပြန်သွားပြီနော်ကိုယ်ကအဲ့ဒီဂျာမောက်ကအလုပ်သွားခင်းဟိုအလုပ်ကနေပြန်ရောက်တဲ့အချိန်လေးမှာလှုပ်ပြီးတော့စီစဉ်စရာတွေကိုစီစဉ်ခဲ့ရပါတယ်အခု professional artist တယောက်အနေနဲ့ပကြီးဆရာတယောက်အနေနဲ့ဒီပကြီးအလုပ်ကိုစောင့်ချပြီးတော့အလုပ်ကိုအစီအစဉ်စိတ်ကူးတွေပိုင်းနိုင်ရှိလားโอเคအဲ့ဒါကတော့ကျွန်တော်ရဲ့ရည်ရွယ်ချက်ပဲကျွန်တော်အရင်က full time ပကြီးဆရာပြီးတော့ဒီ part time နဲ့ကျောင်းတွေမှာကျွန်တော်ပကြီးသွားသိမှာ high school ပေါ့နော်ဆိုတော့ပကြီးဆရာတယောက်ရဲ့ဘဝမှာအချိန်မြင့်ပကြီးဆရာဖြစ်ခွင့်ရတာသူ့ဘဝအတွက်မိမ့်မှန်ပဲလောလောပြီအဆုံးလောပြီပြည့်စုံသွားပြီ right ဆိုတော့ဒီအမေရိကန်ရောက်ခဲ့တဲ့ခါကျတော့ဒီရက်တိမှုနဲ့ကြည့်ရင်ပကြီးနဲ့ဝင်ဝင်ရဖို့အတွက်တော်တော်ခက်ကြီးပါလေတော်တော်ခက်ခဲတယ်ဆိုတော့full time ပကြီးဆရာပြောင်းပြန်ဖြစ်ဖို့အတွက်တော်တော်ပြန်စူးစမ်းရမယ်ဒါပေမဲ့ကြိုးစားရမှာပဲကိုရခဲ့တဲ့ဘဝကိုကိုပြန်ယူရမယ်ဘဝတစ်ခုကိုနောက်ဆုံးအချိန်မှာကြည်ကျင်နဲ့တည်းနဲ့ဟိုပြီးဆုံးသွားချင်တယ်ပေါ့ပြီးတော့ကိုလုံနိုင်ဒါလေးကိုအကောင်းဆုံးဘလောက်ထိကြိုးစားကိုလုပ်သွားမယ်ပေါ့ကိုဘဝမှာကိုပညာရှင်တယောက်တည်းမဟုတ်ဘူးဒီလိုနိုင်ငံတကာဒီလိုအမေရိကန်လူမျိုးနိုင်ငံမျိုးမှာဒီလိုဟိုကိုရဲ့အဖြစ်ချင်းဆုံးဖြစ်ရခွင့်ဒီခုနေခုကိုရခဲ့တယ်လို့တခြားနောက်လာနောက်သားတခြားပကြီးဆရာတွေလည်းပဲကျွန်တော်တို့ထပ်တူရကြပါစေကျွန်တော်စူးစမ်းသွားမှာကျွန်တော်ရဲ့အိမ်မက်ပါပဲအခုလိုဆက်ရှင်လက်ရှိရှင်ပေးတဲ့အတွက်အများကြီးကျေးဇူးတင်ပါတယ်နောက်တစ်ခုကျွန်တော်သိချင်တာကတော့ဒီနောက်လာမယ့်လတွေလာမယ့်နှစ်တွေဒီအရှိအနာကမှာတော့ဘယ်လိုများအခြေဆက်လုပ်ပြီးတော့အရှိကိုဆက်သွားမယ်။ဥမာပဲစတေကပဲမြို့ကဒီအကယ်လီအတွက်ဒီရှုပ်ပွင့်ရှိဖို့အစီအစဉ်လုပ်ထားတာရှိတယ်။နည်းနည်းတော့ပြောပြပေးပါလား။ဟုတ်ကဲ့ကျွန်တော်အစီအစဉ်ကကျွန်တော်ကမန်နီဆိုတာစတေကိုပြောင်းဖို့အတွက်ကျွန်တော်စီစဉ်နေတယ်ပေါ့နော်။ဒီ process လေးမှာရောက်သွားပြီ။ဆိုတော့အဲ့ဒီမှာလည်းပဲပြကန်နေရနေရအစီအစဉ်ရှိနေကြတယ်။ဆိုတော့ဟိုဒီစိုက်ကန်းကိုနှားရတယ်ဆိုတော့ဘုံကူမရှိတော့ဘူးကျွန်တော်နေရာကအလကားရအောင်ပေါ့နော်ဆိုတော့ကျွန်တော်ရေသင့်ကြာရေကန်သင့်ကြာသင့်ပဲပေါ့နော်ဆိုတော့ဒါတော့တကယ်တကယ်လက်ကီပါနော်နောက်ခုကလည်းပဲကျွန်တော်ဒီလိုမျိုးစဉ်းစားနေရှိလောက်အောင်စူးစမ်းနိုင်သွားတဲ့အချိန်မှာနောက်ထပ်ပကြီးဆရာတွေလည်းပဲလည်းပဲသူတို့တွေမြင်လာတယ်ဘုံတို့တွေအတွက်လည်းရေစူးပြီးတော့အမေရိကန်မှာပြကန်တစ်ခုရှိအောင်ဖြစ်သွားခဲ့ပြီရှိသွားခဲ့တယ်ဆိုတော့ဒီလာကြောင်ပွင့်သွားပြီလို့သူတို့ကိုလည်းနားလည်စေချင်တယ်ပြီးတော့သူတို့ကိုတိုက်ကိုလည်းပဲအခုဆိုရင်ပေါ့နော်တခြားပကြီးဆရာတွေလည်းပဲကျွန်တော်နဲ့အတူတူအလုံးလုံးကိုအတွက်သူတို့ယုံကြည်မှုတွေရှိလာတယ်ပြီးတော့ကျွန်တော်ကိုလည်းပို့ပြီးယုံကြည်မှုတွေရှိလာတယ်ပေါ့ဆိုတော့ဒါကြောင့်ဒီလိုစီစဉ်နေစတိုင်ဖြစ်သွားဖို့အတွက်ကျွန်တော်အားထုတ်ပါတယ်ကျွန်တော်အကျိုးဆက်ပါအဲ့ဒီမင်းကြီးဆိုတာပြည်နယ်မှာတော့ပြမယ်ဆိုတာတော့အဲ့မှာ permanent လာတမောဟောင်းရယ်အချိန်ပိုင်းလောက်ပဲလားဥမာတလားတလားအဲ့လိုမျိုးလားဘယ်လိုလဲဆိုတော့ okay permanent ဖြစ်သွားမယ်ကျွန်တော်တို့ဟိုပြောင်းသွားမှာပေါ့ဟုတ်မိသားစုလိုက်ပြောင်းမှာ okay okay အားလုံးစဉ်းစားထားပါတယ် okay okay ပြောင်းသွားကြမယ်ဆိုတော့အဲ့ဒီမှာလည်းပဲသူကပုံချင်ကဟိုအားကောင်းတဲ့ပုံချင်တစ်ခုဖြစ်တယ်ตัวอนุปัญญาရှင်นี่แหละအများကြီးရှိရဲ့ဟိုပြီးတော့ဒီစီသူတို့မှလည်းပဲသူတို့စီစဉ်နေသူတို့သွားနေတယ်တော့အဲ့တော့လမ်းကြောင်းတစ်ခုရှိပြီးသားပေါက်ပြီးသားဆိုတော့အဲ့ကကျွန်တော်ကသူတို့နဲ့ပေါင်လိုက်တဲ့အခါမှာကျွန်တော်အနောက်မှာလည်းဟိုမှာပြောက်ချစ်စရာအော်အော်ဆလိုက်ပါတယ်เนาะအော်ဆလိုက်ပါတယ်ဟာသူတို့လည်းပဲအားကောင်းတဲ့လမ်းပေါ်ဖြစ်သွားတဲ့အတွက်ကြောင့်မလို့တော့အားလုံးစုပြီးဆိုရင်လမ်းကြည့်လက်ကြည့်လာမယ်ကြည့်လက်ကြည့်လာမယ်အားလည်းကောင်းလာမယ်အဲ့အတွက်မှာကျွန်တော်အားလုံးတွေကဆက်လို့ရှာနေကြပါလေ။ဟုတ်ကဲ့ကျေးဇူးပါ။ဒီနောက်တစ်ခု main channel ကို South Canada ရဲ့ဒီ Ultimate Go ဒီ Anima
ရေမှန်းချက်ပန်းနိုင်တယ်ပါလည်းမသိဘူး။ဟုတ်ကဲ့အဓိကကတော့ရိုးရရင်ကျေမှုကိုလူမျိုးတစုနဲ့တစုကျွန်တော်တို့ဖလှယ်ကြတာပေါ့နော်။အဲ့လိုဖလှယ်ခြင်းအဖြစ်အလောက်ပတရားဆိုတာကရိုးရရင်ကျေမှုတော်မရှိတယ်။သူကရမ်းသိမ့်ွက်တယ်နဲ့နဲ့နေတယ်လူသားတို့နဲ့တူချိတ်ဆက်ပေးနိုင်တဲ့သူအသိတရားခံစားမှုတစ်ခုဖြစ်တယ်။ဒါကျွန်တော်တို့ဒီအမှုပညာဒီပကြီးတွေနဲ့ဖြတ်ဆန်းပြီးတော့လူသားမျိုးနဲ့တစုနဲ့တစုအချက်ဆက်တွေချိတ်အောင်မိအောင်ဘယ်လိုလုပ်မလဲ။အဲ့ဒီဖလေမှုကနေလက်ခံတက်လာမယ်အသိမပြုတ်တက်လာမယ်တမိုးထားတက်လာမယ်ချင်းမျိုးတက်လာတယ်။အဲ့ဒီဟာကလူသားတွေအတွက်မရှိမဖြစ်လို့ပါတဲ့ချိတ်ဆက်တစ်ခုဖြစ်တယ်ပေါ့။အဲ့ဒါတော့ကျွန်တော်တို့ရဲ့ဂိုးပါ။ဒီအပြင်မှာပေါ့တချို့ကျတော့နာမည်မပေါ့ဘူးဘယ်လိုပြောမလဲပမာလို့ဆိုရင်တော့ရပုံပြီးပေါ့ဟုတ်ကဲ့တချို့ကျတော့သူတို့လည်းဆွဲနေတာဒါပေမဲ့ဟိုနာမည်တော့မကြည့်ဘူးပေါ့ဒီလိုမျိုးကလည်းလက်ရှိတယ်ဟိုပမာကြည့်မှလက်ရှိတယ်ဆိုတော့သူတို့ကကျတော့ဘယ်လိုမျိုးအကြဉာဉ်းပေးနိုင်လဲဟုတ်ကဲ့ဆိုတော့ကျွန်တော်တို့စတဲ့ကလေးကဒါအားလုံးအတွက်အခွင့်အလမ်းတစ်ခုဖြစ်တယ်ဆိုတော့အခုကျွန်တော်တို့ကျွန်တော်စူးစမ်းခဲ့တဲ့အပိုင်းမှာအချက်ဆက်မိသလောက်မိနေကြတယ်ပေါ့မမိနိုင်သေးတဲ့ပကြီးစရာမှုပညာရှင်တွေလည်းရှိပါတယ်ဒါကြောင့်မလို့ကျွန်တော်တို့လှုပ်ရှားရင်ကျွန်တော်တို့စူးစမ်းရင်အချက်ဆက်တွေကိုမိသလောက်မိအောင်ချိန်ရင်ချိန်ရင်ပေါ့မိလာကြမယ်အားလုံးအတွက်အခွင့်အလမ်းရှိတယ်ဆိုတာကိုသူတို့သိပေါ်တဲ့ခါကြလို့ရှင်အားလုံးအတွက် welcome ပါပဲဟုတ်ကဲ့အခုလို့ဆက်ရှင်လေးရှင်နဲ့ရှင်ပေးတဲ့အတွက်အများကြီးကျေးဇူးတင်ပါတယ်နဘကိုစောကနေတည်းရဲ့ရမန်ကျဲအတိုင်းပေါင်းမြောက်အောင်မြင်ပါစေလို့ဆုတောင်းပေးပါတယ်ဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးပါပဲเนาะဟုတ်ကဲ့ဟုတ်ကဲ့အေးကိုစောကနေတည်းကျွန်တော်ကဒီပကြီးကကျတော့ထူးထူးခြားခြားဒီအောက်ခံပါလေတရင်စာတွေတရင်စာအဟောင်းတွေနဘအကြောင်းအရာကတော့မျိုးစုံပေါ်နေတယ်နဘဒီပကြီးမှာတော့ဒီပုံးတွေဒီ rocket တွေ9တွေတွေ့တော့တာမန်လူမျိုးကျွန်တော်တို့ဆိုကြည့်လိုက်တာနဲ့ဘာမှမသိဘူးဖြစ်နေတယ်ဥပမာဒီမှာဆိုတော့ Donald Trump ကအဲ့ဒီစာချုပ်ကနေအမေရိကန်နိုထွက်တဲ့ကိစ္စဒီမြောက်ကိုရီးယားကတော့ဒီစစ်ဖြစ်ဖို့အသိရှိတို့နောက်ပြီးတော့ဒီမှာလဲဒီရုရှားရဲ့ကြောင်မဲ့ဖွဲ့စီမံကိန်းတားတွေဒီမှာကမ္ဘာအယူသို့ဆုံးကောင်းဆောင်အဲ့လိုမျိုးဆိုတော့စစ်နဲ့ပတ်သက်တာတော့တခုခုပဲအဲ့တော့နည်းနည်းတော့ရှင်းပြပေးပါလားဒီပကြီးကန်နဲ့ပတ်သက်ပြီးတော့ဟုတ်ကဲ့ဒီပကြီးကကိုရေးဆွဲတဲ့ပကြီးဆရာတော့တာမနာလို့ခေါ်ပါတယ်တာမနာသူဒီပကြီးကကိုရေးရတဲ့အကြောင်းလေးသူကျွန်တော်အချက်တခုရှင်းပြပါမယ်ဒီအနောက်မှာမြင်ရတဲ့ဒီသတင်းစာတွေကဒီစစ်နဲ့ပတ်သက်တဲ့အကြောင်းလေးပေါ့နော်စီကိုတာဆူမှုနေတဲ့အခြေအနေကိုပြောပြနေတဲ့တည်င်းအချက်လေးအားလုံးကဆက်နဲ့မကင်တဲ့အကြောင်းတရားလေးကြီးပါပဲသူဒီတည်င်းစာတွေကိုနှစ်နေအကြာကြီးအချင်းယူပြီးတော့ collect လုပ်ရပါတယ်ပြီးတော့သူဒီဒီကားထဲမှာသူပြောပြချင်တာကစိတ်ရနှိမ့်ထားရောပြီးတော့ငြိမ်းချမ်းခြင်းဆိုတဲ့အကြောင်းလေးပေါ့နော်ဒါစိတ်နဲ့ငြိမ်းချမ်းရေးပေါ့နော်ပြီးတော့ဒီဒီကားထဲမှာစိတ်တော့ဘာလို့ထပ်ပြီးပြောလဲဆိုတော့အဲဒီလီယိုထော့စရိုင်းနဲ့စစ်နဲ့ငြိမ်းချမ်းရေးဆိုတဲ့စာအုပ်တော့လည်းပဲကျွန်တော်တောင်းပြီးတော့မှတ်ရမိတယ်။အဲကြောင့်ဟုတ်တယ်ဗျဒီမှာလေပီတီဟိုလက်လက်ကြီးလက်လက်နဲ့ပတ်သက်တဲ့အကြောင်းအရာတွေပေါ့နော်ဘုံတွေ rocket တွေဒီပေါ့ဒီမှာကတော့ငြိမ်းချမ်းရေးရအမှတ်အားတစ်စိတ်ပေါ့နော်ပြီးတော့ဒီမှာနာရီပြီးတော့ဒီကမှာဟို fork ခတ်ထားတဲ့နာရီတခုပါတယ်။သူပြောပြချင်တာကသူပြောပြခဲ့တာကသူဘောဘွားဒီလက်ချက်ကလေးကဒီခိုးလေးလေးဘွားပြီးကွာစိတ်ပိုက်ခဲ့တယ်ပေါ့ဆိုတော့စစ်နဲ့ပတ်သက်ပြီးတော့ဟိုသူဟိုဘောဘွားဒီလက်ချက်ကလေးကစစ်ဖြစ်နေခဲ့တဲ့ခါကျတော့ဒီစစ်ကြောင့်ပြက်စီဆုံးရှုံးမင်းနာခဲ့တဲ့ဘွားပေါင်းညောင်းသားဆောင်ရှိခဲ့ကြတယ်ပေါ့ဆိုတော့စစ်ဆိုတာရှိနေပြီးငင်းငင်းချင်းဆိုတာဘယ်တော့မှမရှိပါဘူးဒါဒီငင်းငင်းချင်းအမှတ်သားကတော့သူပြောချင်တာဘယ်တော့ငင်းချမ်းပါလဲဖြစ်နေရတာလည်းအခုချိန်ဒီဒီနေ့ထိအောင်ဖြစ်နေတော့မယ်ပေါ့နော်ဆိုတော့ဒါကြောင့်ငြိမ်းချမ်းခြင်းဒီရကြည့်ပြီးဘယ်တော့လဲလို့မိကုမာဒီကျွန်တော်ဘယ်မှာမဖြစ်နိုင်ကြဘူး
ါကြောင့်ပကြီးဆရာဟာသူ့ရင်ထဲမှာရှိနေတဲ့သူ့လိုချင်တဲ့ဒီငယ်ငယ်လေးတစ်ခုအကြောင်းကိုသူပေါ်ပြချင်တော့ဒီပကြီးကချောက်သူရေးခဲ့ပါတယ်ဒီထဲမှာသူနာကြီးတစ်ခုကိုတော့ခတ်လိုက်တဲ့အကြောင်းကတော့သူကနိုင်ငံတကာနိုင်ငံလူမျိုးတွေတစုတိုတက်ရတိုတက်ကြောင်းအချိန်ကိုရွေ့ရှားနေတဲ့အချိန်မှာသူကငြင်းချမ်းနေမှာပဲတိုတက်မှုကတော့ရှိမှာပေါ့မငြင်းချမ်းတဲ့အချိန်မှာဖြတ်ဆန်းနေတဲ့ခါကျတော့ဒီငြင်းချမ်းကြီးငြင်းချမ်းမှုကိုဟိုချက်တက်သွားတယ်ဟိုကိုပြီးတော့ရွေ့ရှားနေတဲ့ဟိုငြင်းငြင်းရေးစီတို့သွားနေတဲ့ဒီအချိန်တစ်ခုကလည်းချက်တက်သွားတယ်ဆိုတော့အဲ့ဒီရက်တက်ခြင်းဘောကိုသူပြောပြခြင်းတဲ့အချိန်မှာနာယီကိုသူသတ်ခါလိုက်ပါတယ်ဆိုတော့အနိဋ္ဌာယုံတွေရတော့ဆိုတဲ့သဘောမျိုးပါဟုတ်ကဲ့ဟုတ်ကဲ့နမောဝါနတော့စစ်ပွဲတွေရှိတော့ဘူးမိထိုင်မှုရှိတော့ဘူးငယ်ငယ်လေးတစ်ခုစီတော့ပေါ့ဆိုတော့ဒီသော့ကိုဖွင့်နိုင်တဲ့အချိန်ကတော့ဟိုငယ်ငယ်တဲ့အချိန်ငယ်ငယ်တဲ့အချိန်ကဒီသော့ကတော့အခုလိုလိုနဲ့သူပွင့်သွားပြီပေါ့ဟုတ်ကဲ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 ့ကျေးဇူးပါမယ်ဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးတင်ပါတယ်အခုရဲ့ကျွန်တော်ချက်ချာဒီပကြီးကားကိုတွေ့ပြီးတော့မှထူချမှုကိုအခုလည်းသတိထားမိလိုက်တယ်နော်ဟုတ်ကဲ့အဲ့ဒါလေးကကျွန်တော်တို့တကယ်ကိုဟိုပြောင်းပြားခြင်းနဲ့အကြောင်းရပါမယ်ပြောင်းလဲလို့ရှင်းအောင်ပြောနော်ဟုတ်ကဲ့ကျေးဇူးပါဟုတ်ကဲ့ဟုတ်ကဲ့